တမတော်နဲ့ KNU တို့ဖာပေါ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဒေသခံအရက်သားနေရာကျော်ဟာကမမောင်မြို့နားမှာရောက်ရှိခုလုံနေကြတယ်လို့သိရရှိပါတယ်။မေလ6ရက်နေ့ကစပြီး KNU ပြည်နယ်ဖာပုံခရိုင်ကမမောင်မြို့အနီးကဝါတိုးခိုကျေးရွာမှာတမတော်နဲ့ KNU တပ်မဟာ9တို့တိုက်ပွဲဖြစ်ပွားခဲ့တာပါ။တမတော်နဲ့ KNU တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်အရက်သားနေရာကျော်လာဟာကမမောင်မြို့နဲ့ပတ်ဝန်းကျင်ရွာတွေဘက်ကိုရောက်ရှိလာခဲ့ပြီးလက်ရှိမှာအစားအသောက်လိုအပ်ချက်ရှိတယ်လို့ကမမောင်မြို့ဝါကော့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးစောလာဦးကပြောပါတယ်။ရွာထဲမှာကျတော့ရွာသားတွေကပြန်လို့မရသေးလို့လေ။စားတော့အဓိကပါကွ။ကျွန်တော်တို့ကအလူရှည်တော့မရှိသေးဘူးပေါ့နော်။လူရှည်မရှိဘူးဆိုတာကကျွန်တော်ကလည်းသူတို့စုစည်းစည်းနေရတယ်မဟုတ်လို့လေ။ဟိုအမျိုးသမီးမှာသူတို့လက်နေတော့ဘာလို့ရှိလဲ။ဖန်ကမမောင်ဖာပုံလမ်းပေါ်မှာရှိတဲ့ KNU ရဲ့ COVID-19 ကျန်းမာရေးစစ်ဆေးရေးဂိတ်တွေကိုဖျက်သိမ်းမှုတက်ကတွားရောက်ပြောဆိုရာကနေအခြေအနေတင်းမာပြီးနှစ်ဖက်တက်တွေကြားပြစ်ခတ်မှုဖြစ်ပွားခဲ့ကြတာပါ။အဲ့ဒီပြစ်ခတ်မှုမှာထိခိုက်ဒဏ်ရာရသူမရှိဘူးလို့တက်မတော်ပြောရေးဆိုခွင့်ရှိသူဘုံမှုချုပ်စော်မေထွန်းကပြောကြားထားပါတယ်။ပြီးခဲ့တဲ့ April လအတွင်းက KNU တက်မဟာ9တက်မဟာ1တို့ရဲ့ COVID-19 ကျန်းမာရေးစစ်ဆေးမှုတွေနဲ့ပတ်သက်ပြီးနှစ်ဖက်အပြန်အလှန်ကန့်ကွက်မှုတွေရှိခဲ့ပါတယ်။COVID-19 ကာကွယ်ရေးလှုပ်ဆောင်တဲ့နေရာမှာအုပ်ချုပ်ရေးဆိုင်ရာကိစ္စရပ်တွေမှာဝရဆော့ဖွဲ့မှုတွေမပြုလုပ်ဘူး KNU နဲ့အစိုးရအဖွဲ့လုံခြုံရေးနဲ့နယ်စပ်ရေးဝန်ကြီးဘုံမှုကြီးမျိုးမင်းအောင်က KNU ထံကိုကန့်ကွက်စာပေးပို့ခဲ့ပါသေးတယ်